ယနေ့ software မှာကျေးဇူးပါတယ်ဒီဗီဒီယိုမှာတော့ bed of material နဲ့ stock assembly ကြောင်းရှင်းပြပေးမှာဖြစ်ပါတယ် bed of material ဆိုတာကကျွန်တော်ဒီပုံမှန်အနေနဲ့ပြမယ်ဆိုလို့ရှင် system unit ဘုံတစ်ဘုံကျွန်တော်ဆင်ခြင်တယ်အဲ့ဒီ system unit ဘုံတွေမှာပါဝင်တဲ့ head disk တို့ကျန်တဲ့အသေးမွှားလေးတွေကိုကျွန်တော်ကဒီ system unit ဘုံအထက်မှာကျွန်တော်ထည့်ရမှာပေါ့နော်အဲ့ဒါကြောင့်လို့ကျွန်တော် assembly ဆိုပြီးဆင်လိုက်ပြီဆိုလို့ရှင်ကျွန်တော်လိုချင်တဲ့ system unit ဘုံတစ်ဘုံယာယီ customer အောင်ရပါပြီအဲ့ဒီတော့ bed of material story က bed of material ပြင်ပြရမယ်ဒီမှာဆိုရင်တော့ကျွန်တော်ဥပမာလေးနဲ့ပြမယ်ဆိုရင် computer တစ်လုံး GUI computer ကိုကျွန်တော်ဆင်ခြင်တယ် computer လုံးဆင်မယ်ဆိုလို့ရှင်တော့ဒီ computer ထဲမှာပါဝင်တဲ့အစီအပိုင်းတွေအများကြီးရှိပါတယ်မာဇာ head disk ကိုကျွန်တော်ဒီ computer ထဲမှာကျွန်တော်ဆင်မယ်သို့တော်လည်းပဲဒီ head disk က head disk light လည်းကျွန်တော် customer ရောင်းနိုင်တာပါပဲလीနောက်တစ်ခုကဘာလဲဆိုတော့monitor ကျွန်တော်ထပ်ပြီးတော့ဒီ computer ထဲမှာကျွန်တော်ထည့် monitor ဆိုတော့လည်းကျွန်တော် monitor light customer ရောင်းနိုင်တာပါပဲအဲ့တော့ဒီ QNI computer တစ်လုံးဖြစ်လာဖို့အတွက်ကိုကျွန်တော်ထည့်မယ် PC ကိုကျွန်တော်ထည့်လိုက်ပြီဒါအပြင်ကျွန်တော်ဒီ computer လုံးဆင်ဖို့အတွက် assembly cost တက်စင်ကဘယ်လောက်ကြာတယ်လဲကျွန်တော်တတ်မှတ်လိုက် D1 မှာကျွန်တော် B1 ကိုတက်မှတ်လိုက်ပြီဖြစ်တဲ့တမလို့စပြီးတော့ assembly စပြီးတက်စင်ရပါပြီအဲ့တော့ကနော် B1 လုံးထားတဲ့ GUI computer ကိုဖြည့်လိုက်တယ်ဒီမှာ BON မှာကျွန်တော်တို့ဒီ QNI computer ယူလိုက်တာ ਨੇ ခဏတော့ BON မှာကျွန်တော်တို့ list လုပ်ထားတဲ့ PC ကိုတက်စီပြီးကြာလာပါလိမ့်မယ်အဲ့ဒီတော့ဒီနေရာမှာဘယ်နှခုကျွန်တော်တို့ထုတ်ပါလဲဘယ်နှခုကျွန်တော်တို့ဆင်ပါလဲ computer 10လုံးဆင်လိုက်ပြီဆိုတော့ ਨੇ တက်ဆိုင်ရာ data unit ကတက်လာပြီးတော့ total cost ကိုလည်း auto ပြပေးမှာဖြစ်ပါတယ်ဒီ save နေကြည့်လိုက်မယ် store channel မှာသွားပြီးကြည့်မယ်ဆိုလို့ရှင် QNI computer အနေနဲ့10ခုဝင်လာပြီးတော့သူ့ကိုစင်လိုက်တော့မလို့သက်ဆိုင်ရာ story ကရောသွားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်